နိုင်ငံတော်အတိုင်းအမြန်ပတ်ကူဒေါက်ဆန်းစုကြည်ဟာကျမရဲ့ကောင်းမှုပြီးသူနဲ့အနိကတွေ့သူတွေကိုဆေးစစ်ရမှာလဲကိုဗစ်ပိုးမတွေ့ဘူးလို့နိုင်ငံတော်တမတော်ရုံးရဲ့ပြောရေးဆိုခွင့်ရှိသူဦးစောထေကပြောပါတယ်အတိုင်းအမြန်ရုံးဝင်ကြီးဌာနရဲ့ဒုဝင်ကြီးနဲ့ကိုရဲအရာရှိကိုဆေးစစ်ရမှာတော့ဒုဝင်ကြီးရဲ့ကိုရဲအရာရှိမှာကိုဗစ်19ပိုးတွေ့ခဲ့တယ်လို့ထုတ်ပြန်ပြီးနောက်နေမှာပဲဦးစောထေကယခုလိုထုတ်ပြန်လာတာဖြစ်ပါတယ် နိုင်ငံတော်ဤအတိုင်းအမြန်ပုံက္ကိုကျမ်းမာရေးနဲ့ပတ်သက်ပြီးသတင်းမှားတွေဖြစ်နေတာနဲ့ပတ်သက်ပြီး၁ကျမ်းမာရေးအထူးကောက်ွန်ပါတယ်၂လုပ်ငန်းတာဝန်တွေပုံမှန်အတိုင်းလောက်ကန်ဆောင်ရွက်နေပါတယ်အဲ့တဲ့အဝင်အထွက်အထူးတင်းကျပ်ထားပါတယ်၃ဓာတ်ရိုက်ထိတွေ့ရသူအားလုံးစေ့စစ်ပြီး negative များဖြစ်တဲ့အပြင်တွာလာနေထိုင်မှုကျမ်းမာရေးစီကံများအားလုံးကိုလိုက်နာစေဖို့အထူးတက်မှတ်ထားပါတယ်လို့တမရအင်တော်သတင်းတော့တွေကိုစာရေးသားပြီးဥဇော်တွေကထုတ်ပြန်ခဲ့တာဖြစ်ပါတယ် စတိမာ25ရည်နေမှာတော့ဒေါအောင်ဆန်းစုကြည်ဟာနေပြီးတော့တက်ကုန်းပံရှိတဲ့မြန်မာအတန်နဲ့ရုတ်မြင်တံကြားမှာပါတီစည်ယုံရင်မိန်ကွန်တွားပြီးရိုက်ကူးခဲ့သလိုဥဒရတီရီမှာရှိတဲ့ပါတီဌာနချုပ်ကိုလည်းတွားရောက်ခဲ့ပါတယ်။ကျမရင်နဲ့အကားသာတွင်ကြီးဌာနရဲ့စတိမာ25ရည်နေ့နေ့လေ3ថ្ងៃထုတ်ပြန်ချက်စည်ရင်တွေအရဆိုရင်နေပြီးတော့မှာရောဂါပိုးတွေ့သူ90တူရှိနေပြီဖြစ်ပါတယ်။ရောဂါပိုးတွေ့တဲ့လူတွေတဲ့မှာနိုင်ငံတော်တမနာယုံဝင်တဲ့ အတိုင်ပင်ခံရုံးဝင်တဲ့အပြင်တာသနာရေးနဲ့ရင်းချမှုဝန်ကြီးဌာနကဝန်ထမ်းတွေလည်းပါဝင်နေပါတယ်။ဒါအပြင်နေပြည်တော်အခြေိုက်တည်နှောက်တအု့နဲ့စံပါရေးဘက်ကဆိုရင်အထူးကူဆောင်ဝင်တစ်ယောက်၊မင်းစင်းဆရာဝန်တစ်ယောက်နဲ့စံပါရေးဝန်ထမ်းချုပ်လည်းရောဂါကုဆက်ခံထားရတယ်လို့သိရပါဗါတယ်။မကြာမီရပိုင်းအတွင်းမှာနေပြည်တော်မှာရှိတဲ့သာသောက်ဆိုင်တွေကိုဆိုင်တိုင်းသားရောင်းချမှုတွေပြန်လဲရပ်ဆိုင်းပြီးပါဆယ်စနစ်သာရောင်းချဝင်ပြုတော့မယ်လို့လည်းမြစီမာကအေဆုံသန်းသိရပါဗါတယ်။နေပြည်တော်ကောင်စီနေမေအတွင်းကပြင်မနာမြို့နယ်မှာတော့ ကောင်းနဲ့လက်ပြီးမဲ့ဆိုယ်စီယုံမှုတွေကိုခွန်ရက်တားရဆိုင်ထားဖို့မြို့သားဒီမိုကရေစီအဖွဲ့ချုပ်နို့နဲ့အောင်နိုင်အဖွဲ့ကတည်င်းထုတ်ပြန်ထားပါတယ်ခမညာကျွန်တော်တန်းထိုက်အောင်ပါ